မင်္ဂလာညချမ်းလေးပါခင်ဗျာ Brown Locus စလန်နီကိုတင်ဆက်ပေးရမယ့်အစီအစဉ်လေးစတင်လို့လာပါပြီဒီကနေ့မှာတော့စိုင်းဆရာအီကေမင်းရဲ့ကျောင်းဝတ်ပေါ်ရောက်ကောင်းမဲ့ Brown Locus စလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့စလန်လေးရဲ့နာမည်ကတော့မိခင်ကိုပါရရွေမြေမြူခံရတော့ဟုတ်ကဲ့စလန်လေးကဒီလိုပြပကိုးရန်အတွင်ရှိတနက်ပင်မြို့နယ်ရွာသူမဲရင်ရှူအကြောင်းပြုပြီးဤအကြောင်းအရာဖြစ်ပေါ်လာခဲ့ပါတယ်။ပကိုးတိုင်းအရှိချမ်းတနက်ပင်မြို့နယ်မှာရွာလေးတီရွာတည်ရှိနေပါတယ်။အင်ဂျီတရားကျော်ရှိတဲ့အဲ့ဒီရွာမှာနေထိုင်သူအားလုံးနီးပါးလေယာဉ်လုပ်ငန်းနဲ့အတန်မွေးဝမ်းကြောင်းပြုကြတယ်။ရွာသူရွာသားအားလုံးနီးပါးမီယိုပလာလေယာဉ်လုပ်ငန်းကိုသာဒီဇိုင်းမဲ့မဲ့လုပ်ကြပြီးရိုးသားအေးစီစွာနေထိုင်ကြတယ်။တဦးနဲ့တဦးလည်းရင်းနှီးစွာကိုင်ကြီးရိုင်းပိန်ဖေးမကြတယ်။အင်္ဂလိပ်လက်အောက်ကျောင်းနေတဲ့ကာလာဖြစ်လို့ကြီးရော်တွေကိုအုပ်ချုပ်ခဲ့တယ်။ဒိုးစင်ကအင်္ဂလိပ်နေချက်ကိုတော်လန်ပုံကန်သူတော့ဒုံးနေရီမှာခြေကုပ်ယူနေခြင်းဖြစ်တယ်။အင်္ဂလိပ်အိုဆိုးစင်ကပညာရေးတင်ကြမှုနဲ့အားပေးမှုနှဲခဲ့တဲ့အလျောက်နေရွာ300ပေါင်းမှာမူလာတဲ့ကျောင်းတစ်ကျောင်းခန့်သာရှိပါတယ်။ဘုန်းတော်ကြီးကျောင်းနေမှာကျောင်းသားအချို့ရှိကြတယ်။ခင်ကောင်းချင်တော့သူတို့ရောမှာမူလာတဲ့ကျောင်းရှိခဲ့ပါတယ်။အဲ့ဒီကြောင့်မှပညာလိုရဲ့တင်ကြားကြတော့ကျောင်းသားကတဒန်းတဒန်းကိုအနှင်းငယ်သာရှိပါတယ်။တောရရီမှာကျောင်းပညာရေးကိုစိတ်ဝင်စားသူနေပါကြတယ်။တေးစားရှိစားတင့်တော်ပြီလို့သဘောထားကြတယ်။အလဲတန်းကျောင်းကတနက်ပင်မြို့နယ်မှာသာရှိတယ်။အမျိုးသားကျောင်းကတကျောင်းရှိတယ်။ဒုတိယကမ္ဘာစီကြီးဖြစ်တော့ကျောင်းတွေလည်းပိတ်ကုန်တယ်။အင်္ဂလိပ်လက်အောက်ခံတကြီးရဲ့အုပ်ချုပ်မှုအောက်မှာရှိတယ်။သူတို့ရွာသူရွာသားတွေတူဦးနဲ့တူစောင့်ရှောက်ကုညီဖေးမိုင်းနဲ့စီလုံးစွာနေထိုင်ခဲ့ကြတယ်ထို့ရမှာနေထိုင်ကြသည့်ရွာသူရွာသားတွေထဲမှာလယ်သမားကြီးဦးသဲမော်နဲ့ဒေါ်ချင်ဦးလိုမိသားစုကတော့ထူးဆန်းသည့်အဖြစ်မျိုးနဲ့ကြုံခဲ့ရပါတယ်ထို့တူဦးသောတမီးလေးကမဲ့ရင်ရွှေဖြစ်ပါတယ်မိခင်ကြီးဝဲမှာခက်ခက်ခဲခဲလူဖြစ်အောင်ရွှေလိုဥပြီးမွေးခဲ့ရသူဖြစ်တယ်ဒါကြောင့်လေမိဘတွေကရင်မရွှေလိုဥပြီးမွေးလာတဲ့တမီးလေးဖြစ်လို့မဲ့ရင်ရွှေလိုအမိဘေးခေါ်ခဲ့တယ်။ကလေးတို့တဘာဝတီတီတာတာပြောတတ်ကစားစပြီးမိဘတွေအရေးတကြီးကြီးထားခဲ့ပါတယ်။ကျောင်းသားရရောက်တဲ့အချိန်မှာတမ်းမီမငြိမ်မသက်ရှိနေတဲ့အထက်ကျောင်းသားချင်းပေးမဲ့လေမထားဖြစ်သေး။အနည်းပါကလေးတွေမိဘကိုဝိုင်းကူညီနိုင်တဲ့အချိန်လေယာလုံငန်းခွင်ကိုခေါ်သွားပြီးခိုင်းချပေးမယ်။ဦးသိန်းမောင်တို့လင်မယားကတော့တမီးလေးရင်ရွှေကိုမခိုင်းရက်အေးမာတာကစားနေစေတယ်မိမအလိုလိုက်လွန်းလာကြောင်းမိမရဲ့အကူအညီလိုလိုတကူးကူခိုင်းတဲ့အခါခိုင်းလို့မရတော့ဒါပေမဲ့မိမတွေကသမီးစိတ်ဆိုးမှဆိုးရတဲ့အထက်သူမလုပ်ချင်ဘူးလို့ဆိုနေဆက်ပြီးမခိုင်းတော့သမီးကိုမခိုင်းရတဲ့မိမတွေကသမီးကိုအခွင့်အရေးရတာနဲ့ရွာချောင်းမှာကြောင်းအပ်လိုက်တယ်အင်းအလိုမလုပ်ချင်တဲ့အထက်ကြောင်းအပ်ခြင်းကိုလက်ခံခဲ့ပါတယ်သမီးလေးကိုကြောင်းထားပြီမိဘနှစ်ပါးကတော့လေယာအလုတ်ကိုဝင်လုံးကြတယ်ဂိုးနေခင်အရွယ်ရောက်မှကြောင်းထားချင်းဖြစ်လို့ကျောင်းမှာစတောက်ကြီးဖားဖားနဲ့ကလေးတွေဝိုင်းစားခြင်းကိုခင်ရတယ်ကျောင်းသားကျောင်းသူတွေရဲ့ဝိုင်းစားခြင်းကိုတီးခံခဲ့ပြီမလဲအိမ်ပြန်ရောက်တော့မိခင်နဲ့ဖားခင်ကိုပြဿနာရှာထားတယ်သမီးလေးအမေတို့လိုပင်ပင်ပဲပဲလောက်ရမှာဆိုတော့စာတင်စီရပါသမီးအဖေဆိုဘုန်းကြီးစာပဲတက်တယ်ဒီမှာလေးတဲ့မယ်ရှိတာလေးတဲ့အောင်တော့ရောကျောင်းဆက်ထားနိုင်မှာမို့လို့လားသမီးစာတွင်တနက်ပင်ကကြောင်းအတီထားဖို့အဖေတို့စိတ်ကူးထားတယ်သမီးရဲ့သမီးစာကျိုးစားဖို့စာတင်တာရှက်စရာမဟုတ်ဘူးဆိုပေမဲ့ဒီရွယ်ကြီးရောက်မှကြောင်းထားတာကိုပြောတာတော်တော့မရှက်ပေမဲ့ကြုတ်ရှက်တယ်ဗျမိဘကိုရိုင်းဆိုင်တဲ့စကားမပြောနဲ့သမီးလိုပဲတောင်မင်းကမမြကြီးသမီးလည်းနောက်ကျမှကြောင်းထားတာမဟုတ်လားကြောင်းထားပြီးအိမ်ရလို့ခိုင်းမှုမစင်စားနဲ့ဘာမှမလုပ်ပေးနိုင်ဘူးအတက်ကိုနေကျော်စင်းနေအတွင်ရောက်နေပြီလူကောင်ထိုးတဲ့မဲရင်ရွှေလေကြောင်းသားနောက်ကျလို့မိခင်နဲ့ဖခင်တို့ကိုပြဿနာလုပ်နေပါတယ်အတက်ကြီးမှစာတင်ရကြတနေ့တည်းအောင်ခဲ့ပါတယ်ကြောင်းထားမိတဲ့မိဘတွေမှာမဲရင်ရွှေအကူအညီကိုမရတော့မိခင်ကြီးမအားလို့သမီးကိုဟင်ကိုကြည်ခိုင်းရင်ပဲနားမခင်တော့စူပူခံပြောပါတယ်လေးတန်းလေးရောက်ခဲ့ပြီအဖြိုးကြီးပါပါဖြစ်လာပြီစတောက်ကြီးနဲ့ချစ်စရာကောင်းတဲ့တော်သူအလားစီးရင်ဝင်ဖြစ်လာခဲ့ပါတယ်အတန်းထဲမှာအသက်အကြီးဆုံးဖြစ်ပေမဲ့
အင်္ဂလိပ်ခေတ်ကာလပညာရေးဖြစ်လို့အသက်ကြီးမှကြောင်းတာကြတဲ့အထက်ဘယင်ရွှေလိုပဲအသက်ကြီးသူကစာတင်တော့တဝက်ခန့်ရှိနေပါတယ်ဒီနေ့ကြောင်းတော်ဆုံးတက်ချင်းလေးဖြစ်တယ်မယင်ရွှေကအမီးအဖားတွေကိုအမြဲပြဿနာရှာတတ်ပေမဲ့လေကျောင်းမှာရှိတဲ့တငယ်ချင်းတွေနဲ့တော့အနည်းနာခံပေါင်းပါတယ်အင်းကြီးနာချင်းတွေနဲ့ဆိုရင်အမြဲအထက်ကပြောဆိုဆက်ဆံတတ်တယ်အတင်စည်းမခံဆက်ဆက်တိမခံအမြဲနှုတ်လန့်ထူပြောဆိုတတ်တယ်ဒါကြောင့်အနည်းပုံဝင်ချင်းကမင်းရင်ရှင်နဲ့စကားပြောရင်ဆန်ရမှာဆိုရင်ကြောက်ကြပါတယ်အရွေးကကောင်အာကောင်မောင်းတဲ့ခန္ဓာကိုယ်ကြီးနဲ့မိခင်ဘာခင်တို့ရဲ့အလုပ်ကိုကိုညီလောက်ကင်ပေးရမယ်မသိတခါမှစိတ်လိုလက်ပါလောက်ကင်ပေးဖို့လည်းမရှိအလုပ်အကင်ပြင်းလာပေမဲ့လည်းအစားတော့မမောတလို့အလားအပါကိုလည်းအလုံးမမောသူဖြစ်ပါတယ်ရေချိုးပြီးလို့တနခါအလိမ့်ရင်မန်ရှိကမခေါ်တော့အဖြူဖျင်းအရွယ်မှုအလားအပါကြိုက်တာမှပြောစရာမရှိပေမဲ့အဝင်အစားတစ်ခုတစ်ထည်လင်းရင်ချို့လေတဲ့နေရာမှာပဲအပုံလိုက်ထားခဲ့တာပါ။ရှော့ချင်းပိုချင်းမရှိ။လေယာအလုံးမှပြင်းရတဲ့မိခင်ကြီးကချက်ရေးပြုတ်ရေးအထက်မိဖို့ဝင်ရတယ်။သူချွတ်ထားတဲ့အဝေးစားတွေကိုခောက်သိမ်းရတယ်။ရှော့ဖွေးရမယ့်အဝေးစားတွေကိုရှော့ဖို့ပေးရတယ်။ညနေရေခဲဆင်းတဲ့အခါတနက်ကားကိုခြေစုံခေါင်းစုံလိမ့်တယ်။မိခင်ရှော့ဖို့ပေးထားတဲ့အဝေးစားကိုလဲဝစ်တယ်။ကြော့ကြော့မော့မော့တန်တန်ပြပြဝေစားပြီးမှရေခဲဆင်းလေးရှိတယ်။ရေခဲဆင်းရကောရွာကလာသားတွေလည်းရောက်လာတတ်တာမဟုတ်ပါလား။အဲ့ဒီလိုအလားအပါကိုကြိုက်တယ်မင်းရင်ရွှေအစာတောက်ကြပြန်တော့လေအကောင်းမှကြိုက်တယ်ဟင်းကောင်မချက်ဖြစ်ပဲငပိတိုးစရာသာရှိရနေဆိုရင်ထမင်းမစားပဲမိခင်ဖြစ်သူကိုရံပြူးလိုက်ပါတော့တယ်နားဘူးမခံချင်းနဲ့မိခင်အထက်ဟင်းတစ်မျိုးတော့ပအောင်ချက်ပေးရတယ်ဟင်းနဲ့လို့ဘန်းငယ်ကြီးကိုဦးစားပေးပြီးဖေးထားရင်အဲ့ဒီနေ့သားမီရံဖြစ်တဲ့နေ့ပဲတည့်ရဲ့မင်းရင်ရွှေကြောင်းမှညနေပိုင်းပြန်ရောက်လာတယ်လွဲကိုချိလိုက်ပြီဟာကျောင်းမှာဆရာကြီးမေကွန်းနေချွေးနေလို့နောက်ချသွားတယ်။ဗိုက်စားလိုက်တာတလက်လက်ဖြစ်နေပြီ။ကျုပ်လည်းဘာရင်ချက်ထားလဲ။ဒီနေ့ဘာသည်မှမလာလို့ဟင်းမချက်ထားရပေါ့။ပဲညိုလေးဟင်းချိုချက်ထားတယ်။တိုးဆရာကြီးလည်းအများကြီး။ငပိကြီးလေးနဲ့တိုးမျိုးစားပေါ့။ဟင်းချိုတစ်ခွက်တည်းတော့မဖြစ်နိုင်ပေါ့။အမေလည်းအခုပဲဟင်းချိုနဲ့ငပိကြီးတိုးဆရာစားလို့ပြည့်ရဲ့။မြိမ့်မမြိမ့်ပဲ။တော်မြင်ပြီမဲ့ကျုပ်မမြိမ့်ဘူးတော့။မင်းရွှေကဦးကွက်ပကံနဲ့လန်တော့ရှောက်ခွေးနေပါတယ်မနေ့ကငိုင်းချက်တာမကုံနိုင်သေးပါဘူးကျောင်းသွားတော့ကျုပ်တဒုံးနဲ့စားသွားတာကြံရအောင်မယ်နေပြီစားဖို့မနေ့ကဟင်းထုတ်ပေးလိုက်သေးတယ်လေဟောတွေ့ပြီလူကြီးပြပြီစကားအမှန်မပြောဘူးဘယ်လင်းငယ်ကိုကြွေးမလို့ဒီအိုးအောင်မှာငိုင်းပကံကိုဖွဲ့ထားတယ်ဟဲ့ငါဘယ်လင်းငယ်မှမကြွေးဘူးနေပြီပြမိပပနဲ့လေတွေကပြင်လာရင်စားဖို့ငါချန်ထားတာငါတော့မစားဘူးရှင်းရရှင်ကိုဝဲကူမတက်ထားလို့မစားတာကျုပ်ကတော့ကို့ဘက်ပြေးဖို့ပဲကိုတိရတော်ရင်ပြင်လာရင်ပဲညုံဟင်းချုံနဲ့ထဲကျွေးလိုက်ကျုပ်ဖိုက်စားလို့ဒီငါရင်ယူစားလိုက်မယ်ဟဲ့ဟဲ့မလုပ်ပါနဲ့ရင်ရွှေရဲ့ဟိုကပြင်ပြင်ပပနဲ့အလုံးလုံးပြီးပြင်လာမှကို့ဘီစားဖို့ချန်တော့ပါဟဲ့ကြည်သူ့လင်ကြီးအတွက်တိတက်နေလိုက်တာကျုပ်ကမတတရင်အစကလေးကမငွေးပါနဲ့လား။ကြီးလေးခက်လေးပါလားရင်ရွှေရဲ့။ဒေါ်ချင်ဦးကခင်မုန်းပြည့်သူပြင်လာရင်စားဖို့မနေ့ကဟင်းချက်ငါးဟင်းတွေကိုတမီးရင်ရွှေစားမှစုလို့ဖွက်ထားခြင်းဖြစ်ပါတယ်။တမီးပြည့်သူကအိုးမောက်ခွဲမောက်လန်လို့ရှာပွင့်တွေ့သွားတဲ့အတွက်မိခင်ကြားနေတဲ့အချမ်းမှာယူပြီးစားပြလိုက်ပါတယ်။မတတရင်ဟင်းမို့လို့လားမသိဘူး။စားလို့ကောင်းလိုက်တာ။ဟဲ့မိမတာသမီးကိုမတက်တာတာမရှိပါဘူးအခုမကြွေးပဲတိမ့်ထားတာကဒီငါးတုံးလေးကိုဝိုင်းစားလို့လည်းဖြစ်တာမှမဟုတ်တာအဖေကပင်ပင်ပန်းလုံနေလို့ခြံထားလိုက်တာနင့်ကိုမတက်တာဘူးလို့တော့ပြောစရာမရှိပါဘူးကျုံလည်းပါဆက်ပါတာပဲတော်မစားချင်မစားနဲ့ပေါ့ကျုံကစားချင်လို့စားပြလိုက်ပြီဘာမှရှင်းပြမနေနဲ့မပြောတော့ပါဘူးအေးမင်းရွှေကစားတော့ပြီးရပကန်းတွေကိုရေစလုံးနဲ့ထည့်ပြီးလက်စီပြီးထက်သွားတယ်မိခင်ဖြစ်သူကထုံးစံအတိုင်းဖြစ်နေကြတော့ဘာမှမပြောပြောင်းမှုပဲစေးလေးကိုမင်းညီပြီးထိုင်ပွားနေပါတယ်တဲ့မင်းရှိရတဲ့ဟင်းစားဝယ်ဖို့ထွက်သွားတယ်ဘဲဥဝယ်ပြီးပြန်လာစင်မှာလမ်းမှာမအေးချင်ဘူးစုမတို့နှစ်ယောက်နဲ့မျက်နှာချင်းဆိုင်တွေ့တယ်ဟေးရင်ရွှေညီရွာရှိပိုင်းကိုဘာကိစ္စနဲ့လာလဲငါလည်းထင်မှာဘာတွေ့လဲနေမျက်လုံးကန်းနေလားမကန်းပါဘူးဘဲဥဝယ်ကအကြောင်းပြပြီဟင်းရလာပြတာမဟုတ်လား
ဟကမာနင်တို့ဘာလို့ဆိုးလို့ချင်တာလဲငါသိရနော်ရင်ရွှေအကြောင်းမသိသေးလို့လားကိုရင်မောင်သေးကိုနောက်ပိုးနေတယ်မင်းမဆိုတော့တည်သားပဲဟကမာနင်းလေကိုငါကြားတော့မညက်ဘူးကဲဟာကဲမင်းရှိကသူ့ကိုမတိတိပြောတယ်မင်းအေးချင်ပေါ့စပင်းဆောင်ဆွဲပြီးတွန်းလေပြီးလေပင်းကိုညှက်ထားပါကြတယ်မင်းအေးချင်ကပါးစပ်နဲ့အနာယူဖို့ပြောပြီးမယ်မင်းရွှေတက်ခေါက်ဖီးစီပြီးလေပင်ညစ်နေတာကိုကောင်းကောင်းခံနေရပါတယ်။လာကြပါဦး။ဒီမှာရင်ရွှေနဲ့အေးချင်တို့တက်ကုန်ကြပြီရှင်။အေးလွတ်လွတ်စမ်းငါ့ကိုစော်ကောင်းတည်စမ်းဟဲ့။ရင်ရွှေအေးချင်သေးလိမ့်မယ်လွတ်လွတ်လိုက်ပါဟာ။ကောင်းမငါ့ကိုလာမစွဲနဲ့နေမှာအသားနာချင်လို့လား။ဒုစင်မရက်ွက်အတွင်းမှာလူကြီးတွေထွက်လာပြီးဝိုင်းဆွဲမှာရံဝဲပြီးသွားခဲ့တယ်။မင်းရှိလေစိတ်ဆိုးထောသားထက်ပြီးအိမ်ပြန်လာခဲ့ပါတယ်။လက်ထင်းမှာဘဲဦးတွေကတော့ပါမလာတော့ဘူး။အိမ်ရှိကပြင်းမှာထိုင်ချလိုက်ရဲ့။လူကြီးတွေရောက်လာလို့ပေါ့။မရောက်လာရင်ဒင်းအသေးပဲ။ဟဲ့ရင်ရွှေရံဖြစ်လာပြန်ပြီလား။ကျုပ်ကိုဝိုင်းစားလို့လက်ပန်းလုံးခဲ့တယ်။ဖြစ်မှာဖြစ်ရလေရင်ရွှေရဲ့။ကိုလေးလက်ဝင်နေမှုခိုင်းမိတာပါ။အခုဘဲဦးလည်းပါမလာဘူး။ညစာဘာနဲ့စားမလဲမသိဘူးစားချင်တာချက်ပြီးမှဘိုင်အကြောင်းပြပြီးဈေးတော့ဝယ်မခိုင်းနဲ့ဝယ်ပေးနိုင်တော့ပေါ့အသက်ကြီးမှဘိုင်ကြီးရတယ်လို့ဟဲ့နေမစက်ပဲသူ့ကိုပြောလိုက်ဒါပဲဒေါ်ချင်ဦးကဘာမှစက်မပြောတော့ပစိုးအခေါ်လေးခေါင်းမော်တင်ပြီးရွာလေးဈေးဆိုင်ကိုထွက်တော့ပါတော့တယ်ရင်ရွှေကိုခိုင်းလို့ရတော့မယ်မထင်ညစာဟင်းတစ်ခွက်မပိုင်လဲပြဿနာလုံးအောင်မယ်နာဖို့မခံချင်လို့ဈေးဝယ်ဖို့ထွက်ခဲ့ချင်းဖြစ်တယ်။ဒေါ်ချင်ဦးမှအသက်40ကျော်မှကိုဝင်ရလာပြန်ပါတယ်။တလာပြီးတလာကိုဝင်ကရှင်းမလာတယ်။မိဖို့ကြောင့်ကိစ္စတွေကိုမရင်ရှိဘဲမခံမဖြစ်ခံရတော့တယ်။မလုပ်ချင်မဲ့လုပ်ပေးရတဲ့အတွက်နှုတ်လန်ထူပြောဆိုပြီးမှသာလုပ်ပေးပါတယ်။အသေးအဖွဲကိစ္စတွေဆိုရင်ကိုရင်သာထလုပ်ပါတော့တယ်။ဒေါ်ချင်ဦးမိဖို့တဲ့အခါမှာချဲရေးပြောရေးကိစ္စအဝဝတို့လိုမရင်ရှိတယောက်ထဲသာရှောင်လဲမရဘဲလုပ်ကန်ပေးရပါတော့တယ်။မိကြီးအလုပ်တွေဝင်လို့ပြေးရလေလေဒေါ်သာထွက်လေလေအရာရာစိတ်တိုင်းမချဖြစ်လေလေဖြစ်နေပါတယ်အဲ့ဒီရက်ဒီမှာကြောင်းမတက်ရကြောင်းပြတာမှာ၃ရက်ပဲရှိနေပြီစာမေးပွဲလည်းနှီးနေပြီအဲ့ဒီအချိန်က1930ခုဖေဖော်ဝါရီလနေ့တနေ့မှာဒေါ်ချင်းဦးသားလေးမွေးပြီ၃ရက်မြောက်နေဖြစ်နေပါတယ်မိတွင်းကမထက်ရသေးခင်မုန်းဖြစ်တဲ့ဦးသည်မောင်ကလည်းအဲ့ဒီရက်ပိုင်းမှာကျဲမရေးမကောင်ကိုလက်တွေနာချင်းကြိုက်ခဲနေရှာတယ်ကျဲမိုင်မကောင်းတဲ့ခြေကလေယာအလုပ်အရေးကြီးနေရကြောင်းရာခွင်းတဲ့ကိုဆင်းပြီးအလုပ်လုပ်နေရှာတယ်။ညနေပိုင်းအချိန်ရောက်တာကြောင့်ဒေါ်ချင်ဦးမှသမီးမင်းရင်ရွှေကိုမခိုင်းချင်ပေမဲ့လည်းဟင်းချက်ခိုင်းလိုက်ပါတယ်။သမီးချင်းဦးတဲမောင်အထက်စံပြုတ်ခိုင်းရအောင်မယ်။သမီးရေသမီးချက်တော့ညီးပေအတွက်စံနိုးစီဘူးတဝက်လောက်ချက်ထားပေးပါအောင်နော်။ညီးပေကသမီးစရင်ပြေးမှဆိုးတယ်လို့ပြောသွားတယ်။စံပြုတ်တော့ရင်းချောင်းတာပေါ့။ဒေါ်ချင်ဦးကမင်းနေခန်းအထက်မှာသမီးမင်းရင်ရှူကိုတမျိုးပြီးတမျိုးခိုင်းနေမိပါတယ်။အဲဒီကစိတ်လိုလဲပါဆန်စင်းနေရမှာအိုးကိုစောင့်ချလိုက်ရဲ့။တော်တော့အလုပ်ကြီးပဲ။တမျိုးပြီးတမျိုးခိုင်းနေတယ်။ကို့လိနေမကောင်းလို့ကျွေးကျင်မွေးကျင်နေဆိုလဲအခောင်းနဲ့ဝင်းထိုင်မနေနဲ့။အခုထွက်လာပြီးလောက်ပါလား။တကယ်သူများလင်ကိုကို့လိလို့ပြီးပြုစုခိုင်းနေတယ်။မင်းရှူကပြောတင်မှန်ပြောတင်မှန်စဉ်းစားမနေတော့မိခင်ဖြစ်သူကိုရေကပြင်းမှနေပြီ။နှုတ်လန်ထုံးနေပါတယ်ဒေါ်ချင်ဦးကလည်းသမီးဖြစ်သူရဲ့မကြောက်မနာသာစကားကြောင့်မင်းနေခန်းအတင်းမှာထွက်လာပြီးမင်းရင်ရွှေအနီကိုထားသွားတယ်ဟဲ့ရင်ရွှေနင်ဘလို့စကားမျိုးပြောလိုက်တာလဲမေကိုလည်းစော်ကားလို့အာမရလို့ဖေကိုကပြင်မာနေပြန်ပြီလားညီတို့သမီးမျိုးမွေးထားရတာဝမ်းနာလိုက်တာအမေဝမ်းနာတဲ့လားကိုကကိုမနေနိုင်မထိုင်နိုင်ကမြင်ကြောထားပြီးမွေးထားတာမဟုတ်ဘူးလားတော်ရင်ရွှေညီလုံးချင်မလို့ညီစကားပြောလုံးမလားနဲ့လုံးတော့ဘာဖြစ်လဲမဲနာပြောလို့ရှင်ကနားနေရလားညီနော်ငါ့ကိုပြန်မပြောနဲ့တဲငါလုံးလိုက်ရလုံးရလုံးချီပေါ့ကျုပ်လည်းကပါရွေမဟုတ်ဘူးရှင်ကဲဟဲ့နေနေဒေါ်ချင်ဦးကပါစက်ကသာရိုက်မယ်နဲ့မယ်ပြောရုံရှိသေးတယ်မင်းရွှေကတော့
没给人把我骗个那名扬下一片大街。没学也就叫多金屋这边来出大人。多金屋也把别嘛没学来往一个写个那天间一把出来。先学阿妈嘛你阿爸我下天。多金屋嘛没见面呗但没骗对人家钱我看了一下一串小姐暗暗点大呗我那些鸡爪呢我吃了一把出来。哎呀可多多一你查了嘛啦没有这么一个八一点到。多钱我来飘来飘下期等你我追你把出来。那里看没人去了一年个小姐吃皮多把出来。对于哪里嘛希望这个那边这五条个过来等家的了而且你要个五点皮多来帮咱皮把来。没人去了一家里嘛偏小皮收到这皮啊问过吧一年面偏皮你把来。业绩都比较疲劳你的没人去过明天要打理个色色色色烂米家的。嘿人学不都把皮路了找了给咱们好爸爸我色色呢明年的没给你这苦苦皮了旁边是要疲劳打你的路天命要打理个所有的钱没面家了我现在还飘打的。我瞧见弟弟的个我弟舅舅你来家的。老家来的个谁比个啥有偏的呢比你吧的。现在关是往上看的个谁来上谁把的嘞不满所谓那条票都是把你谁等比比。干净的里面塞票你家呗现在关塞给你票了这不来小弟带谁你要了吗没什么谁比啥就别管我票呗谁感觉你这边谁们在那边比了给嘞谁感觉小宝来得快了吗就别我那七条你呗里边朝比来加多嘞。而且路谁你比来加钱嘛啥呗没人去查明了时间你需要把我面纳目的你别找你他过年里边来吗需要我变了家的一个阿土生命了一个家实实实实没找到的。嘿人学有别找你吗把想你了把路路心路的把三路路多多家就我那么拉家呢你的妈家的妈里嘞没人学保利多你是路没多少谢谢你偶尔成女的路天命什么没有被需要我变了给家的都有来过要的看嘛没学英文去嘛哦这家骗你家的。人学的要都没有过半夜呗时间的空间路特别多了呗。啊当时提倡你路被骗嘛嘞提高嘛你们后头的笑了欧美那家表时间被我来家要。而且前来过嘛英片了嘞怕给乌天猛个嘞。嘿只要有个礼物寄给他家吧。那没见我没得没有来比飘飘嘛骗没。说到第二个没人学那个来家不他提背来嘛。没人学没办的把你说到阿秋逼来多家把招来。学别招来嘛是也没人学过没来压力个。阿天天阿面这这是要轮你把招来。阿天天阿那一文件给信你呗。要都要到你没办的吧你文件我想没人学祈祷前面是没有的阿天。你的中文你比骗的。都来家境啊傻逼而且你也蛮那逼其中那场国内给他的路骗逼路路没有水路没有这骗逼经中文你要过的没人学没人要的。而且起码右边照顾没修来的路啊空位里出来逼右边啊苏里中桥多吧的。这不来了年里骚男的一直不来路前身在骗来的一口没人学的过路吹地吹爆着呢搜寻你吧。没人学把屁路嘞。我哪有不都没拉家呢多家没拉家呢。哎你前提个都也多大个啊靠这一小女人没骗吧嘞。都没一批一把问下到一个里边找你我要冲你头嘛呗。我的某人学到阿秋个把屁没提了你给姑娘背部没卷查的路骗你嘞。右边是那个给大家的。面色我记下来着呢你给我念了一下的路看上来一下路路提来没那个空手来没家的。哈不如撇着呢不来点。啊七老八撇到外面地方不来点过没有念了点一下没。啊不看上来一下小大的站着我等你吃空家的。没家的右边白白的你记阿龙哥。
မိခဲတွေချထားတယ်လို့ပြင်းစွာပူလောင်နေပါတယ်။ဒီအတွက်ဘသူမှရှေ့ကိုဆက်ပြီးမတွေ့ရဲ့။နားလေလူကြီးတွေကဟဲ့အဲ့ဒါမြေမျိုးတာပဲ။ပြင်းစာနန်ဒရီယာခန့်ကြီးထိုက်တာ။ဒီမိုင်လုံးကြီးလိုက်တာရင်ရွှေရဲ့။မင်းရှင်မြေမျိုးခံရခြင်းကြောင့်မိဘနဲ့ဘာနဲ့ရွာသူရွာသားအားလုံးနားလေလိုက်ကြတယ်။အမလေးပူလိုက်တာပူလိုက်တာခဲကြပါဦးရှင်။သမီးရင်းရွှေသမီးအမေခွင့်လို့တယ်တောင်းပိုင်တောင်းပိုင်နဲ့ဘိုးတို့တရားမင်းရဲ့ကျမသမီးလေးဘလို့မိုင်မှကျမခွင့်လို့ပါတယ်သမီးလေးကိုအပြစ်မယူပါနဲ့ခွင့်လို့ပေးကြပါရှင်ဟဲ့ရင်းရွှေနေအမေကခွင့်လို့နေပြီနေအမေကိုကတော်လိုက်လက်အုပ်ချီလို့မရရင်စိတ်တွေကရှီမဲ့ပြီကတော်လိုက်မင်းရင်းရွှေရဲ့အော်ဟစ်အကူကြီးတောင်းတဲ့အတန်းကအပြင်ကိုထွက်မလာလေချောင်းဝရင်ပျောက်သွားပါတယ်ကျော်သားအချို့နဲ့ဖောက်ခင်ကြီးကမိခင်တော်ချင်းဥကိုကတော့ပြီးတောင်းပန်လိုက်ဖို့လမ်းအော်ပြောကြတယ်။ခြေလို့မရလက်လို့မရဗစက်ကလည်းအလေးတန်မြတာထပ်ပါထော်တယ်။တကူလုံးလိုင်းမြမသွားပြီမလဲ။ပူလောင်တဲ့တံကိုခန်းစားနေရတယ်။ရေငှက်လာတာကြောင့်ရေတိုက်ဖို့ရေပေးဖို့တောင်းနေမိတယ်။ရေပေးပါပူလိုက်တာရေပေးကြပါရှင်။တမင်ယုံကြည်စမ်းမင်းမျိုးတော့မဟုတ်ဘူးပက်ချားအဲ့တဲ့ခြေတော့ချနေရမဟုတ်လားယုံနေသမီးရဲ့မင်းရှိပစက်ကအပြုံးနိုင်ပြီမဲ့ခေါင်းခါပြနေရှာတယ်အမလေးမင်းပက်ချားအဲ့တဲ့ကြတာမဟုတ်ဘူးတဲ့ဒုက္ခပါပဲမအေးကိုဘာရိုက်တဲ့သမီးအခုတော့အရှင်လက်လက်မင်းမျိုးခံရနေပြီလားဒေါ်ချင်ဥမှာသွေးနှုတ်သားနှုတ်ဖြစ်လို့အော်ပြောလိုက်ငိုလိုက်မတက်ရက်နေရမှာလဲကြပြီးတော့တတိလေတော့ပါကြတယ်ဒေါ်ချင်ဦးကိုဝိုင်းပြီးပြူစုရပြန်တယ်။ဟဲ့ဟဲ့။ဟိုမှာရေတောင်းနေရလားမသိဘူး။ရွာထဲကဝလုံးသုံးလုံးနဲ့ရေထဲဖို့ဂျိုင်းနှလုံးသုံးလုံးရှာခဲ့။တော့စောဝင်။မင်းခြေသွေးသွေးနဲ့ပြေးသွားပြီယူပေးစမ်း။ဟုတ်ကဲ့။တဖြည်းဖြည်းညအောင်လွမ်းလာပြီ။မင်းရှိကိုပဲဝါတဝါအသာမြင်ရပါတော့တယ်။ရွာထဲမှာရွာသားအချို့အောင်လင်းထံမီတွေယူလာတယ်။အတင်ပါလာတဲ့ဒန်ကြိုက်ကိုဝလုံးရှိမှာချီနှောင်ပြီးမင်းရွှေရှိရာကိုထိုးပေးပြီးရေတောက်စေ။ရှိကမင်းရွှေရှိရကိုမရှောက်ဝလုံးရှိကြီးမှာမီးလောင်တယ်လို့မဲနေသွားပြီကြိုးချသွားပါတော့တယ်နီးမျိုးမျိုးနဲ့ရေတိုက်ဖို့ကြိုးစားချပြီမယ်လေအချီးနီးတာဖြစ်ပါတော့တယ်ဖခင်ကြီးမှာဒုံးနဲ့လမ်းဆွဲဖို့ကြိုးစားပြီမယ်လေမင်းရွှေအနီကိုဒုတ်တန်ကမရှောက်ဒါကြောင့်ဖခင်ကြီးအပါဝင်ရွာသားတွေလည်းထိုင်ကြည့်နေရပါတော့တယ်လူကြီးတွေကတရားစာရီယွနေကြတယ်အဲ့ဒီအတန်တွေကိုမင်းရွှေကြားရင်မတော်သူဝေဒနာအထက်ခန်းစားရဲ့အော်ဟစ်အကူကြီးတောင်းနေရန်ရှိပါတယ်။ဒါနဲ့ပဲမိုးပင်ဆင်းဆင်းလင်းခဲ့ပြီ။မနေ့မိုးလင်းတော့မင်းရင်ရွှေခြေတလုံးနဲ့ပတ်တော့မြေထဲနေဝင်နေပြီဖြစ်တယ်။အချို့ကရောမမနေ့ဆလာဖို့ပေးကြတယ်။နောက်နေ့ရောက်တဲ့အခါမင်းရင်ရွှေမြေမျိုးခင်ရတဲ့တည်င်းမှာရွာသူရွာသားတွေမှာတဆဲ့အနည်းပတ်ဝန်းကျင်မှာရှိတဲ့ရွာတွေမှာတည်င်းပြန်ပြီးပရိသတ်အများပြားလာရောက်ကြည့်ရှုကြတယ်။လာရောက်ကြည့်ရှုကြသူတိုင်းမင်းရင်ရွှေအဖြစ်ကိုမြင်ပြီးကြောက်ရွံ့ကြတယ်တန်ဝေကရကြတယ်လူကြီးမိဘတွေကိုစော်ကားပြောဆိုမှကြောက်စိတ်ဖြစ်ပေါ်ကုန်ကြတယ်မိခင်ကြီးကမကြည့်ရလို့ရောက်မလာပြီမဲ့ဘခင်ကြီးကတော့တမီးအဖြစ်ကိုကြည့်ပြီမျက်ရည်တွေ့တွေ့ကြနေပါတော့တယ်မင်းရင်ရှိမှပင်မဲကြီးစွာစင်ရဒုက္ခခံစားပြီမြေမျိုးခံနေရတာမှတရပိတရဇက်တိုက်တာခံစားနေရတယ်နှစ်ရက်ခန့်အကြာမှဒူးစစ်အထီလကောက်သုံးရက်ခန့်အကြာမှခန်းလေအထီလကောက်ငါရခဲ့အကြမှာရင်ကောင်းအထီလကောက်ခုနှစ်ရခဲ့အကြမှာတော့တကူလုံးစုံစုံမြုပ်ပြီအရှင်လဲလဲမြင်းမျိုးခံခဲ့ရပါတယ်ရေမတော့ရအစာမစားရခုနှစ်ရတိုင်တိုင်စင်းရထုတ်ကခံစားရပြီးမှတကူလုံးမြုပ်သွားခဲ့ရတယ်ခင်မကြီးစေပါကိုဂန်ဂန်ဝစီကမနှောခံပြေမစော်ကားဘူးနှုတ်စော်ရဒီဇလန်လေးရပြီးဆုံးသွားခဲ့ပါတယ်ဟုတ်ကဲ့ပါနားစင်သူမိတ်ဆွေများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရခင်ဗျာဒီဇလန်လေးကိုလည်းချိန်နေတက်ကြမယ်လို့ထင်ပါရခင်ဗျာတ aya ပျော်ရွှင်တဲ့နေ့လေးပိုင်ဆိုင်နိုင်ကြပါစီခင်ဗျာ